ဆက်တုံးပိရဓမ္မဝဲဖရာတုံးဆက်တုံးရှိအတာတရာဂကထာ684တတဝါဒီဒါယဝဲမုဒ္ဒီ၌တတ်မဲ့မုဒ္ဒီရှိပါသလားသရဝါဒီအောရှိပါ၏သကဝါဒီသတ္တဝတိဒီရှင်ရ၌လွန်စားမြစ်တဲ့ဘာကုံတလောရှင်ရကိုတောက်တအကုံတော်မြစ်တဲ့ကုံတော်ရှားကုံတော်ရာဝေကုံတော်ရာမိကုံတော်ရှင်ရကိုသိမ့်ပါ၏ဒီကုံတော်အကျိုးသတ္တဝတို့ဒီရှိပါကုံတလောသရဝါဒီဤတို့ကမဆိုသင့်ပါသကဝါဒီသတ္တဝတို့ဒီကျမ်းနာကိုလွန်စားမြစ်တဲ့ကုံဒီမဟုတ်ပါလောကျမ်းနာကိုတောက်တကုံတော်မြစ်တဲ့ကုံတော်ရှားကုံတော်ရှားဝေကုံတော်ရှာမိကုံသောကျမ်းသာကိုသိမ့်တယ်၏ဒီကုံသောအကျိုးသောတ attva တို့သည်ရှိကုန်၏မဟုတ်ပါလောသရဝါဒီအောရှိပါကုန်၏သကဝါဒီအရှင်ပရဝါဒီသတ္တဝါတို့သည်ကျမ်းသာကိုလွန်စွာမြစ်တဲ့ကုံမူကျမ်းသာကိုတောက်တာကုံသောမြစ်တဲ့ကုံသောရှာကုန်သောရာဝေကုံသောရှာမိကုံသောကျမ်းသာကိုသိမ့်တယ်၏ဒီကုံသောအကျိုးသတ္တဝါတို့သည်ရှိကုန်မူသာယဝေမုတ်တိ၌တတ်မဲ့မှုသည်ရှိဟူ၍မဆိုတဲ့သကဝါဒီသာယဝေမုတ်တိ၌တတ်မဲ့မှုသည်ရှိပါတလောသရဝါဒီဩရှိပါ၏သကဝါဒီဒုက္ခဝေနာ၌ရာဂနုတ္တယတိကိဉ္အောင်ပါတလောဒုက္ခဝေနာ၌ပတိကနုတ္တယတိကိဉ္အောင်ပါတလောသရဝါဒီဤတို့မဆူတင်ပါသကဝါဒီဒုက္ခဝေနာ၌ရာဂနုတ္တယတိကိဉ္အောင်ဒီမဟုတ်ပါလောဒုက္ခဝေဒနာ၌ပတိကနုတ္တယတိကိဉ္အောင်ဒီမဟုတ်လောသရဝါဒီဩဟုတ်ပါ၏သက္ကဝါဒီအရှင်ပရဝါဒီဒုက္ခဝေနာ၌သာသနုတ္တယတိကိဉ္အောင်ခဲ့ပါမူဒုက္ခဝေနာ၌ပတိကနုတ္တယတိကိဉ္အောင်ခဲ့ပါမူသာယဝေမုတ်တိ၌တတ်မဲ့မှုသည်ရှိဟူ၍မဆိုတဲ့685ပရဝါဒီသာယဝေမုတ်တိ၌တတ်မဲ့မှုသည်ရှိဟူ၍မဆိုတဲ့ပါတလောသက္ကဝါဒီဩမဆိုတဲ့ပါပရဝါဒီတို့သူဒီဤတို့ခြေချင်းမုံညင်းတို့ရောက်လာတော့ဒုက္ခကို၎င်းဒုက္ခကိုယ်တော်အတုကမဒုက္ခကိုယ်၎င်းအလုံးလုံးသောဝေဒနာကိုခံစား၏ထိုသူသည်ဒုဝေဒနာကိုအလွန်နှစ်တတ်၏အလွန်ပြောဆို၏သိမ့်ပိုက်၏တည်း၏ဟူ၍မြတ်စွာဘုရားဟောအပ်သောဒုက္ကံပါဠိရှိသည်တမဟုတ်ပါလောသက္ကဝါဒီဩရှိပါ၏ပရဝါဒီထိုကြောင့်ကာယဝေမုတ်တိ၌တတ်မဲ့မှုသည်ရှိ၏အာတာတရာဂကထာပြီ၏